နေတန်းကြတော့အချစ်တစ်ခုနဲ့ဘဝတစ်ခုတည်ဆောက်ဖို့ဆိုတာတအားခက်တယ်မေးရဲ့ဒီကလိမ့်နေတဲ့အပိုင်းကမှပါလားမလိမ့်နေမှုဆိုတဲ့အပိုင်းကမှပါလားအော်အဲ့လိုမျိုးတော့မရှိဘူးလိမ့်သေးတဲ့နေရာတော့လိမ့်ရတယ်မလိမ့်သေးတဲ့နေရာတော့မလိမ့်ရမှာပါဒါကာရိုက်တာပုံမှာမူတည်တယ် boss ဖြစ်နေတဲ့လူတစ်ယောက်ကမျက်နှာအစီပြန်ပြီးတော့တေးဥဆောင်လို့ပဲရမယ်နော်မြန်မာတွေမဟုတ်ဘူးနောက်တိုင်းကလူတွေအကုန်လိမ့်တာပဲသူ့ဟာနဲ့သူရှိကြတာပဲဟိုသူ့ character နဲ့သူပေါ့လေမိကကကျွန်တော်တရိပ်ကိုမထားကျွန်တော်ကအိုက်တင်လုပ်ပြီဆိုရင်ဘာမှတရိပ်မထားဘူးကျွန်တော်မှန်လည်းမကြည့်အဲ့ဒါကို့အပြစ်လို့ပဲပြောရမယ်ဟုတ်ပြီအဲ့လိုလုံးဝမဟုတ်ဘူးသူညာပြီးပြောနေတာတရားကျွန်တော်ယင်ထိုးလို့ကျွန်တော်ပြန်ထိုးတာမိက artist ကမိတက်လိမ့်ပြီးလိုက်ပြီမယ်ကျွန်တော်ကအဲ့ makeup ကိုရိုင်းကယူဆိုင်ထွက်လာတော့မှကို့ရုပ်ကအဲ့လိုဖြစ်နေမယ်ကိုသိတာတာထု character လေးကဟိုနာမည်လေးကလည်းရိုးရိုးလေးနဲ့ဆက်ဆန်းလေးတော့ဖြစ်နေပြီးတော့သူ character ကလည်းဆရာကြီးတော့မဟုတ်ပြီမယ်တာထု character အရင်လှုပ်ယူစရာတော့မလိုဘူးတထထဲတော့သွားကြတယ်ပေါ့လေတာထုရဲ့နေပုံထိုင်ပုံပြောဖို့ဆိုဖို့ကကိုနဲ့နည်းနည်းတထထဲတော့သွားကြနေတယ်လက်ရှိအသက်ရွယ်နေတဲ့တာထုအသက်ရွယ်နေရလဲတထထဲသွားကြနေတဲ့ပုံစံမျိုးဖြစ်နေတယ်အဲ့တော့ character ကိုအရင်အိုအောင်ငယ်အောင်တော့လှုပ်စရာလည်းမလိုဘူးပြီးတော့အဲ့ character ရဲ့စိတ်နေစိတ်ထားကလည်းကိုနဲ့နည်းနည်းသွားတူနေရဆိုတော့အရင်တော့လှုပ်စရာတော့မလိုဘူးဒါပေမဲ့တကားလုံးကလေ drama ကြီးဖြစ်တဲ့အတွက်ကြောင့်ဟိုအရန်ငိုနေရဟို character ဝင်စားတာကို့အတွက်ဟိုအရန်ခက်ခဲတာမရှိပြင်မဲ့လောက်ရတဲ့အခန်းနေရကို့အတွက်အရန်ခက်ခဲတယ်ဒီလိုကွာသေးတာပေါ့လေအဲဟိုမှာတောက်လျှောက်ကြီးငိုနေရတာမျက်ရည်ခမ်းဝါးတဲ့အချိန်တွေလည်းရှိတယ်ဟို item တေသွားတာတွေလည်းရှိတယ်တေသွားရဆိုတော့အဲ့လိုလုံနေနေတောက်လျှောက်ကြီးငိုတောက်လျှောက်ကြီး item ကြီးလုံနေတော့ကို့ကိုတေသွားရလို့ခံစားနေရအဲအဲ့လိုမျိုးတွေလည်းရှိတယ်ပေါ့လေတာတူဖြစ်ဖို့ကိုတော့တဖေးဖေးနဲ့တော့ပို့ပြီးတော့ဖြစ်လာတယ်ပေါ့လေအဲဒါပေမဲ့ဇက်ဖက်ကြည့်လိုက်တဲ့အချိန်မှတွေကကိုနဲ့ရင်မချင်းနီးတယ်ဆိုတော့ကိုတန်းပြီးတော့သိတယ်မိမိတကြတော့နည်းနည်းများပါနော်အဲ့ဒါလေးကိုအဲအချိန်မှတိလိုက်တယ်အဲ့ဒါကျတော့ကျွန်တော်မိကက်ကကျွန်တော်တတိကိုမထားကျွန်တော်ကအိုက်တင်လုပ်ပြီဆိုရင်ဘာမှတတိမထားဘူးကျွန်တော်မှန်လည်းမကြည့်အဲ့ဒါကို့အပြစ်လို့ပဲပြောရမယ်ဟိုမိကက် artist ကမိတက်လိမ်ပြီးလိုက်ပြီမယ်ကျွန်တော်ကအဲ့မိကက်ကိုရိုင်းကူးစားရန်ကူးဆိုင်တော့ဘလိုပုံစံဖြစ်နေလဲမသိဘူးကိုယ်သဘင်ပုံစံဘလိုဖြစ်နေလဲတော့မသိဘူးတကယ်တော့အဲ့ဒါတွေကလူရောလူလဲပေါ့လေဒါတွေကကိုယ်ထက်ရှူပါမယ်အတွေ့အကြုံတွေပေါ့အဲကျွန်တော်ကအဲ့လိုဟိုတိူးဆောင်ပြီဆိုလို့ရှိရင်လှကျင်တာလည်းသိမရှိဘူးအဲ့တော့ကိုယ်ဘလိုပုံစံဖြစ်နေလဲကိုယ်မှန်မကြည့်မိဘူးအဲ့တကယ်ထွက်လာတော့မှကိုယ်ရုပ်ကအဲ့လိုဖြစ်နေမယ်ကိုသိတာကျွန်တော်မော်နီတာတော့ကျွန်တော်မော်နီတာဆိုပေမဲ့မော်နီတာတော့ရှိမော်နီတာတွေမှာအဆင်ပြေနေတယ်ပေါ့ဒါပေမဲ့ဟိုဒါ raw ဆိုတော့ကျွန်တော်တို့သိမသိဘူးလေမော်နီတာနဲ့ဟိုဟာနဲ့ကြတော့မတူဘူးပြန်ထွက်လာတဲ့အချိန်မှာမှအဲ့လိုဖြစ်နေရကြတော့တမျိုးလေးဖြစ်နေရပေါ့အဲ့လိုမျိုးတော့မရှိဘူးလိမ့်သေးတဲ့နေရာတော့လိမ့်ရတော့မလိမ့်သေးတဲ့နေရာတော့မလိမ့်ရမှာပါဒါ character ပုံမှာမူတည်တယ်အဲ့အရင် boss ဖြစ်နေတဲ့လူတစ်ယောက်ကမျက်နှာအစီပြန်ပြီးတော့တေးဥဆောင်လို့ပဲရမှာလေနော်ဒီကကတန်းမှုလို့ပါမှာနော်အဲ့လိုမျိုးပေါ့အဲ့လိုမျိုးပေါ့လေဟိုဒါတော့ character ပုံမှာမူတည်ပါတယ်ဇန်နဲ့ character မှာမူတည်ရတဲ့အတွက်ကြောင့်မြန်မာတွေမဟုတ်ဘူးနောက်တိုင်းကလူတွေအကုန်လိမ့်တာပဲသူ့ဟာနဲ့သူရှိကြတာပဲဟိုသူ့ character နဲ့သူပေါ့လေစင်းရည်ဖြစ်ချမ်းသာဖြစ်ဖြစ်ဒါကတော့သွားတဲ့ set ပုံမှာမူတည်တာပေါ့ဟုတ်ဟုတ်တယ်တွေ့ရှိနေလို့လက်စင်းနဲ့တွုံလို့နေရတော့မဟုတ်ဘူးအားနာတာကျွန်တော်ကအသားတိရမှာအားနာအဲ့လိုမျိုးကြီးဟေးပေါ့လေတကယ်တော့အားတော့မနာသိဘူးပေါ့ဒါပေမဲ့ဟို main ကလေးဆိုတော့လေအားနာတာပါညာတော့ရှိတယ်ကို original စိတ်ကောဖြစ်နေတော့အဲ့လိုမျိုးဖြစ်အောင်ရေရောပါပြီအခုကျတော့တိတ်မဝမဖြစ်တော့ပါဘူးပြီးတော့နေရာလုံးနေရာလည်းတည်တော့လေမယူနေလည်းတည်တယ်မဆူရင်ဆန်နေရာလည်းတည်တော့အဆင်ပြေပါအဲ့တော့ဆူရင်ဆန်နေလက်ဖြစ်ရတာလေးပြောတော့ဟိုမဆူနေရာတော့ပေါ့ပါပါပဲအပြင်မှာလည်းဟိုတည်အပြင်မှာလည်းမဟုတ်ဘူးပါစားကြရဆိုတော့လေအပြင်ဟိုရင်းရင်းနှီးနှီးရှိတော့အဆင်ပြေဟုတ်ဒုတိယမိသားစုနဲ့ရိုက်တာကျတော့ဟိုအော်ဒါဟိတ်တာများတာပေါ့လေသူတို့ကျတော့အဲ့လိုမျိုးဟိုဝဲဝဲဆိုပြီးဖြစ်တဲ့ဟို character back ကိုသွားရတဲ့အတွက်ကြောင့်အာသူတို့နဲ့ဆိုလို့ရှိရင်အိမ်မှာဆိုလဲအဲ့တိုင်းပဲအဲ့အိမ်ကတိတ်ပြီးတော့လမ်းမလျှောက်ရဲဘူးပြိုကြပါဆိုလုံနေတော့အဲ့ကျ TV ဂိမ်းအိမ်လေးဆရာအဲ့လိုလူအများကြီးတက်တော့လေအဲ့တော့ဟိုက crew တွေအကုန်လုံးအများကြီးတက်တော့အဲ့လိုဖြစ်တယ်ပြီးတော့ဟိုအဆင်ပြေပါတယ်အားလုံးလည်းသင်ပေးကြတယ်လူရဲ့ item လေးတွေအဲမလိုလို့ရှိရင်လည်းပြန်ပြီးတော့ယူခွင့်ပေးတယ်ပေါ့လေအတားကြီးအမှတ်ရဆုံးဇဝင်ခံတယ်အမှတ်ရဆုံးနေတော့ရှိအဲ့နေကအဖေကအဲ့လိုမျိုးလက်ချောင်းမှာလို့ပြည်တယ်လို့ဆိုပြီးတော့ခွဲရမယ်နေဖြစ်ရှင်တော့အဲ့နေရပဲတရက်လုံးငိုပါတယ်နေ့တရက်လုံးငိုပါစင်းတိုင်းငိုပါတယ်မငိုရတဲ့စိတ်မရှိဘူးမူကလည်းအဲ့လိုမျိုးဟိုမြောက်ဒီမြောက်ဖြစ်နေတာအဖေကလည်းစိတ်ပူတာတချောင်းဒီမှာကလည်းတာထူးကိုဝင်စားတာတချောင်းအဲပြီးတော့တောက်လျှောက်ကလည်းငိုရတော့မျက်ရည်ကလည်းခန်းပြီးတော့ညာဘက်ထိရိုက်ရတာပေါ့လေညာဘက်ထိရိုက်ရတာဆိုတော့အဲ့ညာတော်တော်အမှတ်တရပါပဲတဘာဝကြက်ကြက် IT နဲ့ဩ IT တမားဆိုတော့လေတရုတ်ဆောင်ဆိုပေမဲ့လေတရုတ်မဆောင်နေတဲ့လို့တရုတ်ဆောင်ရတယ်ဆိုတော့
ဟိုတချို့စင်းနေရတော့ခက်ခဲရရှိတယ်တချို့စင်းနေရကိုနဲ့တသားရဲကြာရှိရပေါ့ဟိုအလောက်ကပေးအတွေ့အကြုံတွေနဲ့ဟိုထပ်ပြီးတော့တဘာဝကြအောင်တယူဆောင်ဖို့စူးစမ်းနေရပေါ့ကိုလက်ရှိရဟုတ်တဘာဝမင်းသားနဲ့တူအောင်ပြောခံရဖို့စူးစမ်းရတော့မဟုတ်ဘူးအဲဒီကာရက်တာပေါ့ဒီကာရက်တာကြီးကျွန်တော်ဖြစ်နေဖို့တော့စူးစမ်းတာအဲမြင်ရမှာပါမြင်ရမှာအဲလာအောင်ပါလိုက်တာပြရရှိလူငယ်ဟော့ရှော့အဲ့လိုမျိုးစကားနားမထောင်တာတော့ဘာညာတော့စိုးတဲ့ပုံစံမျိုးလဲအဲလာအောင်မယ်ကျမကပြီးနေတယ်တဲ့ခေါင်းဆောင်မင်းလာပြခဲ့ပြီဆိုတော့ကိုကတရုတ်ဆောင်တို့လို့လာတဲ့ဒါမှမဟုတ်ရင်တရုတ်ဆောင်နေနဲ့ထည့်မယ်ဆိုရင်တင့်တော်တဲ့လူဖြစ်လို့ပုံမြင်ရခဲ့တယ်ကာရက်တာဝင်စားနိုင်လို့ထင်တယ်ပြီးတော့ကိုကိုနေရရင်တော့ကြိုးစားတယ်ကြိုးစားတဲ့လူငယ်တယောက်ဖြစ်လို့ထင်တယ်တစ်ချိန်မှတက်လာမယ့်လူငယ်ရတဲ့ကျွန်တော်အိုက်ဒိုကျွန်တော်တို့အိုက်ဒိုကကိုရှိန်တက်ထူပါလို့အဲ့လိုပြောခံနေတယ်စိတ်ညူနဲ့ကြိုးစားတာမျိုးရှိတာအဲကျွန်တော်ကတော့ကျွန်တော်အပီးတဲ့ကလေးလေးရောရှိတယ်ဗောလေကလေးလေးရောရှိတယ်အဲကျွန်တော်ကဘယ်လိုစိတ်ရှိလဲဆိုတော့ကျွန်တော်အပီးရလို့သူတို့မနစ်နာစေခြင်းသူတို့အပီးရဲ့လူကဒီလိုကြီးလားအဲ့လိုလားအဲ့လိုမျိုးလားဟိုမှာလူချင်းတွေ့ရင်တော့ငါတို့အပီးရဲ့လူကဘယ်လိုမျိုးဘယ်လိုตาတယ်ဘယ်လိုตาတယ်ဆိုတော့ဟိုလိုဒီလိုตาတာမဟုတ်ဘူးဘယ်လိုစိတ်ထားရှိရဲဘယ်လိုမျိုးကြိုးစားတယ်စသဖြင့်ဗောလေအဲ့လိုဖြစ်တဲ့အဲ့လိုဖြစ်အောင်နေကျင်တယ်ပေါ့အဲ့ဒီအတွက်ကြောင့်လေအပီးရဲ့လူတွေကျွေးရဲ့ထမင်းကိုစားရတဲ့အတွက်ကြောင့်အဲသူတို့မနစ်နာအောင်လို့ကိုကတော့အမြဲတမ်းစူးစမ်းနေပါ